你是买家人有理由楼楼下的西瓜也抓大下的酒店生产站拿送来空气降温喂remote engine เนี่ยထုတ်ရောင်းလာလို့တွေ့ရတယ်လက်ဆောင်ပေးတာမျိုးမဟုတ်ပဲနဲ့MC ပရိသတ်များအားလုံးမင်္ဂလာပါရှင် MC ပရိသတ်ကြီးရေအစိုးရ remote EDS အမှတ်တရဖြစ်ရောင်းချတဲ့ Remembering Remote T-shirt ကိုကုန်ကျစရိတ်အခက်ခဲနဲ့ကုန်ကျစရိတ်တွေကြောင့်အထက်တထောင်ကတည်းကပြင်ဆင်ထားခဲ့ပေမဲ့ဝယ်ယူအားပေးရသူများပြခဲ့တာကြောင့်ပရိသတ်တွေကြားပုံမရရှိအောင်စူးစမ်းနေပါတယ်လို့ EDS ဘဏ်အဖွဲ့သားတွေက Facebook စာမျက်နှာထပ်မရှိတာထားပါတယ်Remembering Remote T-shirt ကိုစီစဉ်ဖြစ်တဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီး EDS အဖွဲ့သားတွေကအခုလိုပြောလာပါတယ်အရှင်းပြောရင်အစီအစဉ်မရှိခဲ့ဘူးပေါ့နော်အမှန်တမ်းပြောရမယ်ဆိုလို့ရှိရင် Remote ရဲ့ရက်လက်တွေတလားပြည့်တွေပြီးတဲ့အချိန်မှာမရှိဘူးပေါ့ဘာဖြစ်လဲဆိုတော့သူလည်းစုံထားတာမကြသေးတော့ကျွန်တော်တို့ဒါမျိုးကြီးလည်းကျွန်တော်အရှင်းပြောမလုပ်ချင်ဘူးနော်ဒါပေမဲ့ဖြစ်ချင်တော့ဘယ်ဖြစ်လဲဆိုတော့အဲ့ဒီတော့အတွင်းမှာဟို page တွေနဲ့အတုတွေပေါ့နော်ပြောမယ်ဆိုလို့ရှိရင် Remote Engine နဲ့ထုတ်ရောင်းတာတွေကိုတွေ့ရတယ်လက်ဆောင်ပေးတာမျိုးမဟုတ်ဘဲနဲ့ Okay page တော်တော်များပါနော်အဲ့ဒါတွေတွေ့ရတော့ကျွန်တော်တို့ကပရိသတ်တွေကိုလည်းအဲ့ဒါတွေကိုပတ်စံကုန်ခံပြီးမဝယ်သေးခြင်းဘူးကျွန်တော်တို့စီရတကယ်ထုတ်ပေးတဲ့ဟာမျိုးမိုးစေခြင်းနဲ့စိတ်ကလေးဖြစ်လာတာပါเนาะပြီးတော့ဟုတ်ပြီအဲ့ဆို remote အတွက်မတရားတွင်ကောင်းမလားပါเนาะကျွန်တော်ဂျာရီလိုနဲ့ဒီနီးစက်ရမိတ်ဆွေတွေနဲ့တိုင်ပင်လိုက်တော့ကောင်းတယ်ပါเนาะပရိသတ်တွေတချို့ကလည်းအပိမယ်ပါညာဆိုတော့ okay အဲ့တော့သူတို့အတူတွေကိုပတ်စံပေးဝင်มาထက်ကိုဒီကျွန်တော်တို့ EDS page ကနေပြီးတော့ official ထုတ်တာလေးကိုဝတ်စေခြင်းတာပါเนาะအဲအဲ့ဒါကြောင့်ကျွန်တော်လုတ်ဖြစ်သွားတာမတရားအနေနဲ့လည်းဖြစ်သွားအောင်ပါเนาะဟုတ်ပါစီစဉ်လို့ထုတ်ပါအစိုးရရီမိုဟာဇူလိုင်လ23ရက်နေ့ကကွယ်လွန်သွားခဲ့တာဖြစ်ပါတယ်ရီမိုနဲ့ပတ်သက်လို့သူအတန်းသွင်းခဲ့တဲ့ EDS အဖွဲ့ရဲ့တတိယအဲဗန်ကိုပရိသတ်တွေစီအရောက်ပို့ပေးနိုင်ဖို့အကောင်းဆုံးပြင်ဆင်နေရလို့လည်း EDS အဖွဲ့သားများထံမှသိရှိရပါတယ်ကိုတာနာမျိုးအားရည်စူး၍မောင်ရိုးရှင်တို့ရဲ့ကြည်အားစင်းနှံပြည့်စုံသောပန်းတော်မြတ်တို့တရုတ်ဆောင်တဲ့အစိုးရနတ်မြတ်ဖြူတင်အားခင်မိုးဖြစ်သူကိုတတာမျိုးအတွေ့ရှိစုပြီးမန္တလေးမြို့မဟာမုနိဘုရားကြီးမှာရွှေသင်္ကန်းပန်းတော်ကိုစက္ကန့်လူတန်းခဲ့ပြီးတန်တရာခီးသွားနှင့်သူခင်မိုးအတွေ့ကုသကောင်းမှုပြုလုပ်ခဲ့ပါသည်ရှင်သူလေးနှစ်ဦးနဲ့အတူစင်ကာမာတရားအဖြစ်ဘဝကိုဖြတ်သန်းနေတဲ့နတ်မြတ်ဖြူတင်ကတားလေးကြကြနဲ့တမီးလေးကြကြူတို့ဟာသူမဘဝရဲ့အတိတ်ဘယ်ခွန်အားရှင်သန်ခြင်းလေးတွေပါပဲလို့ဆိုပါတယ်ကိုတတာမျိုးဟာအော်ဂလ21ရက်နေ့မနက်ပိုင်းကကိုဗစ် -19 ရောဂါဖြစ်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်အစိုးရနန်းစည်ရတီဆိုဟာစက်တင်ဘာလ18ရက်နေ့မှာကြောက်တဲ့သူမမွေးနေ့မှာဖျားသွားကုသိုလ်ယူရင်ငှက်ကလေးတွေကိုအစာကျွေးကဖြတ်တန်းခဲ့ပါတယ်မွေးနေ့ဆုတောင်းပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့ဆိုတဲ့နန်းစုကမွေးနေ့အမတ်တရားပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုအားလုံးကိုထပ်တူထပ်မြရရှိကြပါစေလို့ Facebook စာမျက်နှာအနေနဲ့တစ်ဆင့်မျှဝေပေးခဲ့ပါတယ်လူရှင်တော်ဦးနေကျော်ဟာဇမကရရဲ့ကာလတလျှောက်မှာစီးပွားရေးအစီအမပြေမှုတွေနဲ့ရှင်ဆိုင်နေရပြီးလက်ရှိအချိန်မှာတော့ဇနီးဖြစ်သူရဲ့ကြာစံကျော်ရောင်းရငွေနဲ့စားဝတ်နေရေးကိုဖြည့်ရှင်နေရပါတယ်။ပွင့်လန်းသဘင်တွေမရှိသေးသေးရေးအနုပညာအလုပ်တွေလောက်ကန်ခွေရမှာမဟုတ်ဘူးဆိုတဲ့ဦးနေကျော်ကတပတ်တလန်အနေနဲ့မိသားစုဝင်ဝန်ထမ်းပေးနေတဲ့ဇနီးတွေကိုကျေးဇူးတင်ပါတယ်လို့အခုလိုပြောပါတယ်။စားဝတ်နေရေးကတော့ဟိုလုံးတဲ့ကိုယ်တော့လုပ်ငန်းတည်တဲ့အတိုင်းပဲလူစုလူဝေးမလုပ်ရင်ပြောဝဲရှင်ဝဲဆိုတော့ဖြစ်မလာပြောဝဲရှင်ဝဲဖြစ်မလာဘူးဆိုရင်ဒီဇက်တည်းလူပညာလောကပိုင်းလုံးဝလှုပ်ရှားလို့မရအဲ့တော့နားနေရတာပေါ့နော်နားနေရတဲ့ဆိုရင်မဲ့တချို့တာသမီးတွေပဲတငယ်ချင်းညီကောင်မောင်နှမတွေနားဝမ်းဝေးထောက်ပံ့ကြပါလေတန်းနိုင်တယ်တော်လည်းလက်ရှိနေထားတဲ့ဘုသိမီကတော့အရှိမကြတဲ့ဂျိုလေးရောက်ဒါမဲ့တော်လည်းနဲ့လို့ပေါ့စားဖို့တော့ပလီဖောင်းတော့သူရုံးကန်ဘူးလေကျေးဇူးတင်ပါတယ်ဘုသိမီလည်းဒီကာလလေးမှာကိုယ်ကဘာလုပ်ကြမှာမရှိတဲ့အခါကျတော့သူကတပတ်တလန့်ရှာကြည့်တယ်လေဂျိုလေးလေးမရှိပါဂျို
ကျမရဲ့အစားဂယုဆိုင်တယ်လူရှင်တော်နဲ့တယောက်စာဥွှေအိုဟာစက်တမလကုံမှာသူငါရဲ့နေထိုင်နေတဲ့အိစာချုပ်ပြည်တော်မှာကြောင့်ထပ်မံချုပ်ဆိုဖို့ငွေကြီးအခက်ခဲဖြစ်နေတယ်လို့သိရပါတယ်အင်္ဂါစာချုပ်ထပ်မံချုပ်ဆိုနိုင်ဖို့အတွက်ကံတရားကိုသာမျှော်လင့်နေရပြီးအိမ်ပေါ်ကဆင်းပေးခဲ့ရမယ်ဆိုပါကဘုံဝင်ကြောင်တစ်ကြောင်မှခွင့်တောင်းပြီးနေထိုင်သွားမယ်လို့ဥရှိဦးကအခုလိုပြောလာပါတယ်။ချူတင်ပြစင်တာတော့သူတို့မထားတော့ဘူးဆိုတော့ဟိုပေါ့ဘုံကြီးကြောင်တို့ဘာတို့ပေါ့တားရဲ့ဒီလိုပဲရှောက်ပြူပြီးတော့ဘုံဘုံကိုရှောက်ပြူနေရမှာပေါ့တားရဲ့ဟိုအတတ်နိုင်မလဲမဟုတ်လားဘုံမမတင်နိုင်ဘူးဆိုရင်လည်းဆက်နေလို့မရဘူးလေအဲ့တော့ကျူတင်စီစဉ်တာနောက်ဆုံးတော့ဘုန်းကြီးကြောင်းပါကွယ်ဘုန်းကြီးကြောင်းပဲဖေကြီးကအဲ့လိုမမမတန်နေနဲ့ဆုံးတော့ဒီလိုပဲသွားနေရမှာဒီခေတ်ကာလမှာမှဟိုဒါကဘယ်တော့ကြာမှန်းမသိသေးဘူးလေစားဖို့တော်မနေဟိုနတ်မောင်ရုံးကန်နေရတဲ့အတိုင်းတာပေါ်မှာဒီလက်ကကြီးပေးနေဖို့ဆိုတာကတော့တော်တော်လေးကိုစဉ်းစားအောင်ပါအဲ့လိုဖြစ်နေတာချိုးရကြတော့တားရဲ့ဟိုမြို့မှာဆင်းမပြေလို့ကြွားပြန်နေကြတဲ့လူတွေအများကြီးရှင်လေဖေးကပြန်စရာရွာလည်းမရှိဘူးလေဖေးကြီးဘက်ကရောဖေးကြီးမျိုးသမီးဘက်ကရောအကုန်လုံးကဟိုအဆင်မပြေကြဘူးလေအဆင်မပြေကြတော့ကိုစင်ပြေတော့ကိုပဲထောက်ပံ့ကြရတဲ့ဟာတွေဟုတ်အဲ့တော့ခုချိန်ကာလမှာသူတို့ကကိုတက်တော့ပူဆိုးနေကြတဲ့အခါကျတော့ပြန်စရာရွာလည်းမရှိဘူးအိမ်လည်းမရှိဘူးဖေးကြီးကမှအဲ့ဒါမှတကယ်ကိုဒုက္ခမင်္ဂလာပါဒါတော့ထက်ရဲ့ဒီအခုလက်ရှိလုပ်နေပေါ့နော်လုပ်ငန်းလေးဖြစ်တဲ့ Remo Mobile ဖုန်းဆိုင်လေးပါရှင်ဟုတ်ဒီဆိုင်မှာဆိုလို့ရှိရင်အခုဆိုတက်လို့ဒီရောင်းမဲ့ brand new ဖုန်းတွေပေါ့နော်ပါကင်လုံးတွေအပြင်ကို second ဖုန်းတွေလည်းရပါတယ်အလားတင်နေတရုတ်ဆောင်တက်တွန်းကအနည်းပညာအလုပ်တွေနားထားတဲ့အချိန်မှာစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့မြေနီကုန်းမှာလွင်မိုးဖုန်းရံ service center ဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်သူမရဲ့ဖုန်းဆိုင်လေးမှာ smartphone အမျိုးအစားစုံစုံလင်းလင်းဝယ်ယူရရှိနိုင်ကြအောင်တက်တက်တုံးကအခုလိုပြောပါရယ်။ဘာလို့ရှင်လုံးလုံးနေရလဲဆိုတော့အဓိကပစက်ကအစားနဲ့မပြတ်ဘူးလေနော်။လူတိုင်းကမစားဘဲနဲ့နေနိုင်တာဆိုတော့မရှိဘူးလေနော်။တခြားစားနေရဖြစ်လို့ပစံလိုတယ်လေ။ဘိုးဘွားကြီးမှာရက်တည်ဖို့ဆိုတာကဝင်ငွေတစ်ခုလိုအပ်ပါတယ်။ပြီးတော့တမားဇီဝရှာစားခြင်းနဲ့လူမျိုးလည်းဖြစ်တဲ့အတွက်ကြောင့်မို့ပိုးပြီးပြင်ပန်းနေ။ပိုးပြီးတော့လည်းနေတူတူပါပေါ့နော်။ဒီလိုခက်ချင်းတွေမကောင်းတဲ့ကျမရေးရအစားမကောင်းတဲ့အခြေမျိုးကလုံးလို့ရတဲ့စီပွားရေးဆိုတာအားရှာတယ်အဲ့တော့ငါဒီဘာလေးလုံနိုင်မလဲငါအခုငါချိန်ကလက်ကလေးနဲ့ပေါ့နော်ငါဘလို့လေးဝင်ဝင်လေးရအောင်ရှာနိုင်မလဲအဲ့လိုမျိုးကြီးအများစဉ်းစားပြီးတစ်ခုပြီးတစ်ခုလှုပ်ဖြစ်တာပါဟိုငါအမှုပညာကြီးပဲလှုပ်ရမယ်ဆိုပြီးအဲ့ဒီစိတ်မျိုးကလေးဘလို့လို့ထားလို့ရမလဲလေနော်ကိုကဟိုမင်းသမီးကမင်းသမီးကိုဝါဝါသနာဘာလို့လှုပ်တာတပိုင်းကိုဒီလဲဒီမှာအားလုံးနဲ့တန်းတူခံနေရတဲ့ပြည်သူပဲလေပြည်သူလည်းဖြစ်တဲ့အတွက်ခက်ခဲနေရခြင်းအတူတူပါပဲအဲ့တော့အရင်အဆင်ပြေနေတဲ့စီပွားရေးလုံနေရဲ့အာဟိုဒါအရင်အဆင်ပြေနေရဆိုပြီးတော့လို့မရပါဘူးဆောင်ပေါ်မှာအလားပါရေရာနဲ့ပတ်သက်တဲ့ beauty salon ဆိုင်လေးကိုမကြမီအချိန်တွင်းမှာဖွင့်လှစ်တော့မယ်လို့သိရပါတယ်။အလားဆုံးနဲ့အကောင်းဆုံးဖြစ်အောင်ပြင်ဆင်ထားပါရဲ့လို့ပုံမှာသူမရဲ့ Facebook စာမျက်နှာထပ်မရေးသားထားပါတယ်။ပုံမှာဟာတကယ့်တကအကြောကြားခဲ့တဲ့သရုပ်ဆောင်ထထမို့ဦးစုမြတ်သူစာနန္ဒလိုင်းပန်းဖြူမြက်ကီတရားဆားတဲ့မင်းသမီးတွေနဲ့အတူဇက်ကားများစွာအောင်ရိုက်ကူခဲ့တဲ့ဇပူတယောက်ဆောင်တယောက်ဖြစ်ပြီးကျမ်းမာရေးကြောင့်အနည်းပညာအလုပ်ကနေအနားယူလိုက်တာကြားခဲ့ဖြစ်ပါတယ်မြမဆယ်လီဘရီတီပရိသတ်များအားလုံးအမြဲတမ်းမြတ်မောပျော်ရှင်ကြပါစေရှင်